ီနေ့သာသနာတော်နှစ်2562ခုနှစ်မြန်မာနှစ်1389ခုနှစ်တသောမုလာဇန်4ရက်ခရစ်နှစ်2019ခုနှစ်အောက်တိုဘာလ23ရက်တနင်္လာနေ့ယနေ့ဖို့မှာဇင်တို့ပြင်ဦးလင်းမြို့နယ်ပင်စာဆံပြားကြီးရွာချမ်းမြေ့မြတ်ဤတာတွင်ဝယ်ချမ်းမြေ့စီရန်တတိပဋ္ဌာန်ကျင့်မှန်တို့ကိုကျင့်ကြံပွားများကြိုးစားအားထုတ်၍နေကြကုန်သောယန်းရှင်လူယောဂီသူတော်စင်တို့နှင့်ဒီကနေ့ဆွမ်းလူချင်းအားထုတ်ဆဲယောဂီဒေါက်တာဥက္ကာမိသားစုတို့အားဦးစင်းများဓမ္မဒါနပြုမိတရားကားတော့နိကေ၅ရပ်တို့တွင်ခုတကနိကေဓမ္မပရပါဠိထာကထာမန္လိကာဒေဝီဝတ္ထုကိုအခြေခံ၍တန်ဆာဆင်၍ဟောကြားအံ့သောစရာဦးနှင့်ကညာပြူတရားတော်တဲ့ဘာတရားတော်တယ်လဲစရာဦးနှင့်ကညာပြူတဲ့ဒီနာမည်လေးကြားဘူးကြမှာပါနော်တော်တော်နာမည်ကြီးကြီးစာရေးဆရာကြီးတယောက်ရေးတာနိုင်ငံညာဝတ္ထုစာအုပ်ကြီးမှတ်တာပဲဦးဇင်းတို့ကိုရင်ပေါ့စားဘဝတော့မျက်နှာဖုံးလေးတော့မြင်ဘူးတယ်တွေ့ဘူးတယ်အတွင်းထဲဘာလို့ရေးထားမှန်းတော့မသိပါဘူးဘာသာပြန်စာအုပ်ဟုတ်လားစာပေဝါဒနာပါတဲ့လူတွေဆိုရင်တော့သိမှာပါနော်ဦးဇင်းတို့ကလည်းငယ်တုန်းကပါဠိပိဋကစာပေတွေသင်နေရတာဆိုတော့အဲ့ဒီပြင်မှတ်စာတွေအသိမဖတ်ဖြစ်ဘူးမဖတ်နိုင်မဖတ်အောင်ကိုယ်စာနဲ့ကိုယ်နဲ့ပန်းလို့ဒါပေမဲ့ကြားတော့ကြားဘူးတယ်ဒီနာမည်လေးနော်စရာဦးနဲ့ကညာပြူဒီကနေ့ယောဂီတော်စင်တွေကိုအစင်းကတရားဟောမယ်ဆိုပြီးတော့စာရီလျှောက်ကြည့်တော့ဒီသဘောတရားလေးနဲ့စင်တူယူမှာတရားတော်လေးသွားတွေ့လို့ကိုတရားကိုနာမည်လေးလည်းလောက်အောင်ယောဂီတွေလည်းမှတ်မိအောင်နားတဲ့လူတွေလည်းမှတ်မိအောင်နာမည်ပေးရတယ်ဗမာလူကနော်ဟုတ်လားပါဠိလိုရတဲ့အရှိအရှိတိုင်းပေးပြီးဟောရင်သိမှမှတ်မိပါဠိမူရင်းကတော့ခုနဦးစင်ကြီးညာပြပါပြီဓမ္မပဒပါဠိထာကရမန္လိကာဒေဝီဝတ္ထုနော်မန္လိကာဒေဝီဝတ္ထုလို့နာမည်တက်ပြီးတော့ဟောနေရတော့ရပါတယ်ဒါပေမဲ့တရားသားတွေနဲ့လိုက်ဖက်မဲ့နာမည်လေးဗမာလူတွေဗမာလူမျိုးတွေရဲ့ကောင်းတဲ့ဆွဲမဲ့နာမည်လေးရှောက်ရှားတော့ဒီနာမည်လေးတော့တွေ့တယ်လိုက်ဖက်ဤမဖက်ဤတော့ယောဂီတော်စင်တွေနားထောင်ကြည့်မှသိမှာပဲနော်။ဘာတရားလဲလဲ။စရာဦးနဲ့ကညာပြူတရားတော်တဲ့။ဒါလည်းပဲအစ်စ်ပါပဲ။တခါမှမဟုတ်ဘူးသေးဘူး။အဲ့တော့ဒီတရားတော်လေးကိုဖယားရှင်ကိုယ်တော်မြတ်ကတာဝတိမြို့ဇေတွန်ကျောင်းတော်မှာတရင်သွန်တော်မူတဲ့အချိန်တုန်းကဟောကြားတော်မူခဲ့တယ်တဲ့။ညစွာဘုရားဘယ်မှာသတင်းသွင်းတော်မူခဲ့တဲ့အချိန်တုန်းကဟောကြားတော်မူခဲ့တာလဲတာဝတိမြို့ဇေတဝံတရားတော်တော်များများသုတ်တန်တော်တော်များများကတော့တာဝတိဇေတဝံမှာဟောတာတွေပဲများပါတယ်နော်ဘာဖြစ်လို့လဲလို့ဆိုတော့ညစွာဘုရားသူ့ရဲ့45ဝါသတ္တန်ကာလမှာတာဝတိမြို့ဇေတဝံเจ้าမှာ19ဝါတိုင်တိုင်သတင်းသွင်းတော်မူခဲ့ဘဏဝါသတင်းသွင်းတော်မူခဲ့လေ45ရက်19နှုတ်26ပဲကျန်တာနော်ကျန်တဲ့26ဝါကအဲ6ဝါကအဲတာဝတိမြို့မှာပဲတာဝတိမြို့ရဲ့အရှိဘက်ဝိသကာကျောင်းမှာကြီးလူထားတဲ့ပုပ္ပါုံကျောင်းမှာ6ဝါသတင်းသွင်းတယ်ဝိသကာရဲ့ပုပ္ပါုံကျောင်းမှာဘဏဝါသတင်းသွင်းတယ်6ဝါအနာတပိန်တထေးကြီးအနာတပိန်ကျောင်းတကာကြီးဆောက်လို့လူတန်းထားတဲ့ဇေတွန်ကျောင်းထဲမှာ19ဝါ19နဲ့6နံပေါင်း25တာဝတိမှာပဲအနေများတာနော်25နှစ်မြတ်စွာဘုရားတာဝတိမှာပဲသတင်းသုံးပြီးတော့တရားရည်မြတ်စီတွေတိုက်ကြည့်တော်မူခဲ့တယ်တဲ့ကျန်တဲ့နှစ်20ကတော့ဗာရာဏသီမှာတဝါရာဇဂျူမှာ4ဝါမှတ်တာပဲဝေဒာလီ
Nau bicara aku di naio nu. Dengan tan aku tawarin na salah salah apa na. Mewujud. Cucu tu ni aja dori. Dori ada mana sahaja. Cengkar biru wasiru muka. Alor, ini amiazu tahu ti. Sedang ama ni lain dia boleh si tahu. Negeri dia boleh, ni ujian dia boleh, niada kau ni dia boleh si dah tu. Kalau ni amia dia ni, salah biasa tahu ti. Sedang ama berhalam ni, na. Bilika domo lai bila faji. Ku alu cien, mabin lu cien, bilika sabili faji. Nasa biya horariya, dao ti zidu ni miyari. Ero di, manika dewi gotu lu kore, zara u ne, kanyabiyo diya ule, nasa biya. Dao ti miu, zidu ni jau ma, darendo na mure che no nga. Manika mi biya yigu jau miu bido, hoja da muge baare. Padu jambu biru hajar muka le, manlika mibya, manlika mibya sura, tercalu mahu, adi tahu ti mew mana saide, kau dalam bayang ye, agam ini mibya kau ni, na, kau dalam mesura, adi kau dalam tang ni ye, ye mew asyik tak kian bayang ni boleh. Kodala dai ma dao ti miu sura kapita siti bo. Dika ni kailu biyo yano miu rao. Na? Adi dao ti miu rao ma. Na kodala menyi ne adu nansa ngayde. Aga me di dewi mi piyaji dapapse baare de manlika dewi. Alun nyang kao ne mi piyaji. Alun taradiya kao ne mi piyaji. Adi mi piyaji go miya sa piyaga jang biu biro. Tidak ada lihat ada muka baru. Kalau ada malika dewi, mungkin akan juga. Tapi mah, tu ye, senang atau sangat ni, nampak pada bawah ni biro. Oh, awak nama siapa? Yesus kan ya? Yesus boleh biro orang tua. Kalau tu, nampak mahu, abian bi. Alam kita le kui dia kau ni masih dia, ramai dia kau ni cuka ni orang tua kui dia le ber dua dek kemak, berdua dua lain dia terima ye, ye cuka ni dia lagi orang tua, bila kau mah dulu ye cuka ni yau do, di kui ni di malika di wuji, mama di nari mama, kalau kau dah la beri ni kan nampak awak ni. Pada zaman ini lambi rosji, kui ini manlika dewi, mabiu dene, mama dene, mai de, mana dia, tu yang mesin dia, tak amnya. Mena mibya ini cobi ro, nana bodoh lah. Kau dah lama ni, mibya ini lembiyo, ada ada ngalor lah, heh, yoma. Nengah nana bodoh malah ne, nengah yoma le, abu muri ngah gonglo ngah mesin dia. Tak tu bida ni, ni orang menteri lau, ni orang bau nain lau, so bida, malika mibya itu nana bawa mauncha nencha, ramai malika dewi a, alam menteri yang awak nak mibya itu lau, kau dah lama ni udah lezat lau, mahu ya bau si menteri cuma, cuma cedek cedek kui ni, mama mibya bau. Abah mama malah, ngamnya sih nengah kurang dah mian. Penang mian le, di nali mian lah. Mau buat si meni, di nali aji, ye juga neng mah dia ada cuni le, ne ya lu, mian sih le mah, tiang ada de. Ah, macam ni mula, ni tu ne ya, adi lu, abu mali lau ni dah ngah kurang duit. Si meni cuma umi yoye. Asyik meni adi jejak kan aku dah bila wanji bahar, jangan mewah dia ni bila ya bila jinim meh, so bila malika mibya iya, kau dah la begini aku lezat, kalau kau dah la meni ya le udu ada lagi, begini lu la bila, kudo kanci lu la begini pun ni dah tua udu ada tak, terang dia la kau na nyampe nyalon ni le begini, ha hula,
ေးအဲ့ဒါဆိုလို့ချင်းငါယေရှုကနဲ့သွားပြီးတော့ဝင်ကြည့်မယ်နင်ဒီကနေကြည့်နေဆိုပြီးတော့နန်းတော်ဘုရားဆင်းသွားယေရှုကနဲ့ကိုကောသလဘိညာတယောက်တည်းဝင်သွားခဏနေတော့ကျတော့နန်းတော်ဘုရားပြန်တက်လာမန္တိကမိဖုရားကြီးကခုနလိုပဲဆွတ်ဆွဲတာဟဲ့ရုပ်မာတဲ့ဘုရင်ကြီးမာရိုင်းတဲ့ဘုရင်ကြီးကျမနန်းတော်ဘုရားတက်မလာနဲ့ရှင်နဲ့ကျမမပေါင်းနိုင်တော့ဟာဘာဖြစ်လို့လဲငါမှဘာဖြစ်စီလို့လဲအရှင်မင်းကြီးယေရှုကနဲ့မှာစိတ်မာကြီးနဲ့ပျော်ပါနေတာကျမမျက်စိနဲ့ကိုယ်တိုင်မြင်ခဲ့တာပဲခုနကမြင်နေတာပဲဟာဘယ်ကစိတ်မာနဲ့ပျော်ပါမှလဲငါတယောက်တည်းဝင်သွားတာပါဆိုပြီးတော့ကောသလမင်းကြီးကဘလို့မှပြောလို့မရမန္တိကဒေဝီကအတင်းအာရမဆွဆွဲကြတော့ကောသလမင်းကြီးကယုံသွားတာနော်ဩဒီယေရှုကန်းကြီးကဘယ်သူဝင်ဝင်ဒီလိုပဲနှစ်ယောက်လို့ထင်ရတာလားအဲ့ဒီလိုအဲ့ဒါဆိုလို့ချင်းခုနတော့လည်းနင်မိပြားကြီးတယောက်တည်းပေါ့နော်ငါလည်းပဲတယောက်တည်းနင်ကစိတ်မိုင်းနဲ့ပြောပါတယ်လို့ငါ့ကိုထင်နင်လည်းငါအဲ့ဒီလိုမျက်စိတွေမှားပြီးတော့အထင်လွဲတာထင်ပါရဲ့ဆိုပြီးတော့မန္တိကဒေဝီကိုအပြစ်မယူတော့ရေးမယူတော့မန္တိကမိပြားကြီးကကောသလမင်းကြီးကိုမလုပ်လိုက်တာလည်းလဲစားတာနော်တကယ်တမ်းတော့သူဟုတ်တယ်မမဒနာတွေမှားသွားဒါပေမဲ့ကောသလမင်းကြီးအမျက်တော်ရှာမှာကြောက်လို့ဒီကောသလမင်းကြီးလည်းပဲအာမန်းတိလို့သူပြောတဲ့စကားအတိုင်းပဲယုံမှန်းတိလို့လှည့်စားလိုက်တာကောသလဘယင်ကြီးကယောဂီတော်စင်တော်ကြားဘူးလားမသိသူကလည်းပဲဖရာအလောင်းတော်တဲ့နော်ကောသလဘယင်ကြီးကဘာအလောင်းနဲ့လဲနောက်တစ်ချိန်မှာပါရမီတော်တွေပြည့်တဲ့တနေ့ဖရာတစုဖြစ်အောင်မှာသူကနော်ဖျားဖြစ်မဲ့လူကဒီနောက်ဒီဥဒူဒူအာဒဒနိုင်ရကောင်းလားလို့တော့ထင်ရရှိတာပေါ့လေဒါပေမဲ့ဖျားအလောင်းတွေမှာလည်းပဲအမျိုးအစားသုံးမျိုးရှိတယ်ပညာတိကဖျားရယ်ဝိရိယတိကဖျားရယ်တတတိကဖျားအလောင်းဆိုပြီးတော့သုံးမျိုးရှိတယ်နော်ဦးဇင်းတို့ဒီဂေါတမမြတ်စွာဘုရားအလောင်းကအလောင်းတော်ဘုရားမှာဖြစ်လျာဘဝတိုင်းဘဝတိုင်းဉာဏ်ပညာဦးစားပေးပြီးတော့ပါရမီတော်တွေဖြည့်ခဲ့လို့လေအတင်ချေနဲ့ကဘာတသိမ်းပြည်တာနဲ့ဖျားဖြစ်လာအလွန်တူတောင်းတဲ့ကာလပေါ့ဖျားလောင်းနေတဲ့မှာပါရမီဖြည့်ရတာအတူတောင်းဆုံးသောကာလနဲ့ဖျားဖြစ်ခဲ့တာဘာကြောင့်လဲလို့ဆိုတော့ဉာဏ်ပညာဥစားပေးပြီးတော့ဖြည့်လို့တဲ့ဉာဏ်ကောင်းတဲ့ဖျားလောင်းဆိုတော့မြန်မြန်ဖြစ်တာပေါ့နော်အဲသူ့လောက်ဉာဏ်မကောင်းတဲ့ဝိရိယဥစားပေးပြီးတော့ဖြည့်တဲ့ဖျားလောင်းတွေကြတော့ရှစ်တင်ချေနဲ့ကဘာတသိန်းလောက်ပါရမီဖြည့်ရတယ်။ဘယ်နဲ့တင်ချေတယ်လဲ။အဲ့ဒီတဆင့်နဲ့သရာတိကယုံကြည်မှုအာဟုပြီးပါရမီဖြည့်တဲ့ဘုရားလောင်းနေကြတော့16တင်ချေနဲ့ကဘာတသိန်းကြပါလေတဲ့။ပို့ပြီးတော့ကြာသွားတယ်နော်။သူတို့ညံမှမပါပဲနဲ့ယုံကြည်တာတစ်ခုတည်းပဲအာဟုပြီးပါရမီကုသိုလ်တွေလုပ်ကြတာ။ညံမှပါတော့ဘယ်မြန်မြန်ပြီးမလဲ။ဟုတ်တယ်မလားညံကောင်းတဲ့လူတစ်ယောက်နဲ့ညံမကောင်းတဲ့လူတစ်ယောက်အလုပ်တစ်ခုပြိုင်ပြီးတော့ခိုင်းကြည့်ဘယ်သူကယင်ပြီးမှလဲညံကောင်းတဲ့လူကပြီးမှာပေါ့ညံမကောင်းတဲ့လူကယုံကြည်မှုတစ်ခုတည်းနဲ့ငါလုပ်ငန်းပြီးမယ်ဆိုပြီးတော့ယုံကြည်မှုတစ်ခုတည်းနဲ့တော့လင်းလင်းမြန်မြန်မပြီးနိုင်ဘူးအဲပြီးတဲ့နောက်ချိန်ရောက်ရင်တော့ပြီးမှာပေါ့နော်အချိန်နေဘူးကြတယ်တခါတော့ကတက္ကသိုလ်တိတာပါမောခဆရာကြီးတယောက်ရဲ့အထံမှာတပည့်နှစ်ယောက်ပညာရည်တင်ညယခုလိုဆောင်းနေကြီးဆရာကြီးကသူတို့နှစ်ယောက်ကိုရည်တွင်းနေမရှိတဲ့တော်တဲ့ကိုလွတ်လိုက်မနခင်စောစောစီးစီးအဲမြက်လေးတွေပေါ်တဲ့ရလေးတွေပေါ်မှာကြလာတဲ့နှင်းပေါက်လေးတွေနှင်းရည်လေးတွေကိုတယောက်ခွက်တစ်လုံးစီပေးပြီးတော့အပြစ်ခက်ခိုင်းနေတဲ့နှင်းရည်တွေမင်းတို့စုပြီးတော့ဒီခွက်နဲ့ပြည့်အောင်ခက်ခဲဘယ်သူကအရင်ပြည့်မလဲဆိုတာငါစောင့်ကြည့်မယ်ဆိုဆရာကြီးကတပည့်နှစ်ယောက်တော်တယ်မှာသိရွက်တွေမျက်တွေပေါ်မှာကျနေတဲ့နှင်းမုံတွေနှင်းပေါက်တွေနှင်းမွားလေးတွေကိုခွက်တစ်လုံးနဲ့ပြည့်အောင်ခက်ခိုင်းတာတယောက်တော့တပည့်ကသိရွက်လေးတွေအောက်ခွက်လေးထိုးခံပြီးလှုပ်ချမျက်ပင်လေးတွေအောက်ခွက်လေးထိုးခံပြီးလှုပ်ချဟိုတယောက်ကတော့ပါလာတဲ့အဲလက်ကင်ဘွားလေး
အဲ့လက်ကန်ပေါ်လေးနဲ့နှင်းရည်တွေလိုက်ပြီးတော့သူကဆုပ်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 ပြီးမှခေါက်ထက်ကိုညှစ်ချအဲ့တော့အဲ့ဒီနေ့ရောက်ဘယ်သူအရင်ပြင်မှထင်လဲဟိုတယောက်ကညံပါတဲ့လူနဲ့ညံမပါတဲ့လူမကွာဘူးလားလက်ကန်ပေါ်နဲ့ညှစ်ချတဲ့တပည့်ကအရင်ပြည့်ပြီးတော့ဆရာကြီးတွေပြည့်ဟိုကောင်ကတနေ့ကွန်လောက်ချလို့လဲနှင်းပေါက်ကမပြည့်ဘူးခွက်တလုံးပြည့်ပါမလားဟိုလက်ကံမောင်နဲ့ညစ်ချတဲ့လူကမိနစ်ပိုင်းနေနော်ဟုတ်တယ်မလားအဲ့တော့ညံရှိတဲ့သူနဲ့ညံမရှိတဲ့သူကအဲ့လိုကွာတယ်ဖះလောင်းနေမှလည်းအဲ့လိုပဲဖះလောင်းတာပြောတာညံမရှိတဲ့ဖះလောင်းနေရှိတယ်နော်ညံမပါတဲ့ဖះလောင်းနေရှိတယ်ညံပါတဲ့ဖះလောင်းနေရှိတယ်ဒါကြောင့်မို့သူတို့ရဲ့ပါရမီဖြစ်ရာကာလတွေကလည်းကွာခြင်းတိုင်းကွာသွားတယ်ဦးဇင်းတို့ဂေါရမဖះခြင်းကိုတော့မြတ်ကြီးအလောင်းတော်ဘုရားတော်ကညံပညာကိုပဲဦးစားပေးပြီးတော့ဖြစ်ခဲ့တော့လေးအသင်ချင်းတဲ့ကဘာတသိဖះလောင်းနေတဲ့မှာတော့အတူဆုံးသောကာလလို့ပြောမှာပေါ့နော်။ဘာမှမကြဘူး။အခုကောသလဘုရင်ကြီးကဖះလောင်းတာပြောတာ။ဘယ်နှသင်္ချီလောက်ဖြစ်ရမယ်ထင်လဲ။16သင်္ချီ။သူအတော့နဲ့ဖះဖြစ်မှာမဟုတ်ဘူးနော်။ဟုတ်လား။ဖះလောင်းစင်းရင်တော့ဝင်ထားတယ်လေ။ဗျာဒိတ်တော်ရထားတယ်။အဲမဲ့အတော့နဲ့ဖះဖြစ်မှာမဟုတ်ဘူး။ဘာဖြစ်လို့လဲ။ညမ်းမှမကောင်းမင်းနဲ့။နော်။မန္တိကဒေဝီကြီးလှည့်စားသည်မအကုန်ယုံတာ။ညမ်းမရှိဘူးနော်။အလုံးညံလေးတာညံထိုင်းတာအဲ့ဘလောက်ဒီညံထိုင်းလဲလို့ဆိုတော့အခုသူ့မျက်စိကြီးနဲ့တရားမြင်တာတောင်မှဟိုမိဖုရားကြီးကတစ်ဖက်လက်နဲ့လဲစားလိုက်တော့အဟုတ်မှန်သွားတာရှင်မင်းကြီးဒီရေချိုးကန်းကြီးကဘသူဝင်ဝင်နှစ်ယောက်လိုထင်ရတာမယုံရင်ရှင်မင်းကြီးကိုယ်တိုင်သွားဝင်ကြည့်တကယ်တမ်းဆိုတယောက်ယောက်ကိုသူလွတ်ပြီးတော့ဝင်ခိုင်းရမှာသူကိုယ်တိုင်မိဖုရားကြီးနဲ့နှစ်ယောက်ရက်ကြည့်ရမှာနော်ဟုတ်တယ်မလားဘယ်နဲ့သူကိုယ်တိုင်သွားဝင်တော့ကြတော့မိဖုရားကြီးပြောသမျှသူယုံရတော့တာပေါ့ညာအဲ့ဒီလောက်ကြီးကောင်းတာနော်အဲ့တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဇေတွန်ကျောင်းနှပေးမှာလည်းပဲဒီလိုပဲတိဋ္ဌိတွေကသူတို့ရဲ့တရားဓမ္မတွေကိုစီယုံသိမ့်သွင်းပြီးတော့ဒီကောသလဘင်ကြီးထံလက်တွေထိုးခိုင်းပြီးတော့ကျောင်းနေဆောက်ကြတာလေဇေတွန်ကျောင်းပေးမှာအပြန်အပြန်တိဋ္ဌိကျောင်းနေဆောက်ကြတာအဲ့ဒါအဲ့ဒီကောသလဘင်ကြီးရဲ့ဉာဏ်ပြင်းမှုကြောင့်ဉာဏ်ပညာမရှိမှုကြောင့်ဦးဇင်းတို့ဖះကိုလည်းသူကြည်ညိုတယ်ယုံကြည်တယ်ကိုးကွယ်တယ်ဒါပေမဲ့တပတ်တိတိတွေကလာပြီးတော့ဒီနေ့မှအကြောင်းဆုံးဝင်ပေးပါလို့တောင်းတော့လည်းသူခွင့်ပြုတာပဲနော်ဘာမှရှိရှိတွေလည်းသူမတွေးတာပြီးတော့ကမှအဲ့ဒီတိတိတွေကအမျိုးမျိုးပဲမြတ်စွာဘုရားကိုနာမရီပြက်အောင်ဂုံတိတ်ကားတွေကြအောင်မုန်းငိုးတွေညှို့မိန်အောင်မြတ်စွာဘုရားသာနာတိမြန်မြန်ပြောက်အောင်နှီးမျိုးစုံနဲ့သူတို့ဖန်တီးကြတယ်သင်္သမာနသရိုသမီးသမီးပြိုလေးကိုလည်းပဲမြတ်စွာဘုရားနဲ့ထင်အောင်ထင်မှဖြစ်အောင်လုပ်ခိုင်းတာအဲ့ဒီဒိဋ္ဌိကြောင့်လေဇေတွန်ကြောင့်ပြီးမှရှိလို့မို့ညာဘက်တရားနာပရိသတ်တွေကမြတ်စွာဘုရားထံတရားနာပြီးတော့သာဝတိမျိုးတွေပြန်သင်္သမာနလေးကဘုကောင်းသလားတွေရေမှုချူအလားတွေပြင်ဘုကောင်းသလားတွေဝတ်ပြီးတော့ဇေတွန်ကြောင့်စီဥတည်ပြီးတော့သွားတဲ့အောင်အောင်နဲ့ပြီးရင်ဒိဋ္ဌိကြောင့်နဲ့ဝင်ပြီးညာအေးဟုတ်လားမနက်ခင်းမိုးလင်းလို့မြတ်စွာဘုရားစီရာဟုတွေခဲဘော်တွေအသွဲသွဲနဲ့ဘုရားကိုလာပြီးတော့အာယုံဆုံးနေကြကြမယ်ဆိုပြီးတော့ပန်းနန္ဒာတွေရာဟုခဲဘော်တော်တော်တွေလက်ဆက်ပြီးတော့ဇေတွန်ကျောင်းစီလာကြတဲ့အချိန်ကျတော့သူကသဗ္ဗနေဖူယောဖာယလုံကြီးတွေဖူယောဖာယနဲ့ကဘိုးကယူတွေနဲ့ဇေတွန်ကျောင်းထဲကထွက်လာခြင်းအောင်ဆောင်းတာကျတော့လူတွေကထင်အောင်ထင်မှတွေဖြစ်ကုန်တာပေါ့အဲ့ဒါလည်းပဲအဲ့ဒီကောသလမင်းကြီးရဲ့ဉာဏ်ဖြစ်မှုတွေကြောင့်အဲ့ဒီလူတွေမြတ်စွာဘုရားကိုအယက်ခွဲလို့ရတယ်နော်နောက်ကြတော့သုံးတည်းလို့ခေါ်တဲ့ပရပိုင်းမလေးတယောက်လည်းဒီလိုပဲဇေတွန်ကျောင်းပေးတိဋ္ဌိကျောင်းပေးအမိုက်ဘုံကြီးပေါ်မှာတိဋ္ဌိဆရာကြီးတွေသူတို့တပည့်တွေကိုသူတို့ပတ်စံပေးပြီးတော့လူသားသမားတွေငှားပြီးတော့ဒီသုံးတည်းပရပိုင်းမလေးကိုအသက်ခိုင်းအမိုက်ဘုံမှာဆွန့်ပြစ်ထားပြီးရင်ယဟန်ဂေါရမနဲ့တပည့်တွေကတတ်တရားအောင်ကောသလမင်းကြီးထံတရားဥတွေသွားတင်ညာသူတို့ကအရင်သွားပြီးတော့အဲဆွဲချက်တွေတင်တိုင်းချက်တွေဖွင့်ကောသလဘင်းကြီးကအဟုတ်မှတ်ပြီးတော့ယဟန်တော်တွေခေါ်ပြီးတော့မေလာမြန်လာဆီလာဆီလာတွေလုပ်တယ်နော်ဖះအလောင်းတာပြောတာဘာဖះအလောင်းလဲတော့မသိဘူးနော်တတ္တာဓိကဖះအလောင်းတဲ့ယုံကြည်မှုတစ်ခုတည်းဆိုတော့ဘာမှနဲစီစီချင်းဝေဘန်းချင်းသုံးသက်တတ်ခြင်းမရှိဘူးစူးစမ်းတတ်ခြင်းမရှိဘူးလိလတတ်ခြင်းမရှိဘူးเนาะသုံးသက်တတ်ခြင်းမရှိဘူးဆွံ့ပြတ်တတ်ခြင်းမရှိဘူးသ
Tu mea bjoa da mea akon yon na. Tu mea bjoa da mea akon gong yin de. Paiyan ji. Alla Malika Devi Mibhya ji ga. Lejana in lera bo. Shemen ji. Shemen ji gula jama di lube miya da. Jama uba maso so ne. Shemen ji lebe. Seima yi ne pao bian ni da. Bjoa ba na jama miya si ne daya dwi. Ah ho la. Da su lo jen ke. Shizira so bi ro. Malika Mibhya ji gu du kun lo lai. เยี่ยมอยู่หรอเปิ่มเต็นหรอทีโลเนี่ยหนีไล่ตาตัวละบีบีเปียวๆมันลิกามีเปียยี่อะหรอที่อกุตุยี่โหตุติติยี่เนี่ยจุลุมมีไล่ตอตะชะกะเลใส่มาจันน่ะอูเด้ออ๋องาอะลุมมะตันโถนอะลุมเนี่ยရှင်เปญยี่โหมโหมันมันซั่วๆได้อกุตุกันนี่แหละงาจุลุมมีตัวบี ငါရဲ့အပြစ်တွေကိုဖုံးကွယ်ခြင်းလို့မူတာဝါဒတွေလည်းပဲငါကျွလွန်ပြီးသွားပြီဆိုပြီးတော့နှလုံးမသားများတွေဖြစ်တယ်တဲ့အဲ့ဒီမိဖုရားကြီးကတာမန်မိဖုရားကြီးမဟုတ်ဘူးခုနကကောသလပင်ကြီးမြတ်စွာဘုရားနဲ့တန်ခါတော့ငါရသူတို့နန်းနေနဲ့မှာပင့်ပြီးတော့တရားထဲနဲ့14ကြိတော့အသက်ပြာလေးကိုအကုန်ညှပ်ခံပြီးတော့ဆွန့်လွတ်လူတန်းခဲ့တဲ့အာသရိတဒါနာဘွဲကြီးကိုလည်းပဲ ဒီမန္တိကမိဖုရားကြီးကပဲမန္တိချင်းတော်တော်လောက်ခဲ့တာเนาะကောသလပင်ကြီးကတော်ဒီမြို့သူမြို့သားတွေကိုနိုင်ရင်တော့မြတ်စွာဘုရားနဲ့တန်ဃာတော်တွေပင့်သူနန်းတော်မှာငါတို့ဘယင်မိသားစုရှင်ပြန်မိသားစုတော်ဝင်မိသားစုမြတ်စွာဘုရားနဲ့တန်ဃာတော်တွေကိုဘယ်လိုပဲပို့ဆက်ကလူတန်းနဲ့နင်တို့မြို့သူမြို့သားတွေလာပြီးတော့ကြည်ကြဆိုပြီးတော့သူက မြို့သူမြို့သားတွေခေါ်ကြွားနောက်တည့်ရကြတော့မြို့သူမြို့သားတွေရဲ့မြတ်စွာဘုရားနဲ့တန်ဃာတော်တွေပင့်မြို့ထဲမှာပဲမန္တကြီးထိုးပြီးတော့ကောသလပင်နဲ့မန္တိကမိဖုရားကြီးကိုဖိတ်ကြည်ခိုင်းတာကောသလပင်တို့လူတုံးကမပါတဲ့ဟင်းတွေချက်ပြီးတော့မပါတဲ့မုံတွေလှုပ်ပြီးတော့မြတ်စွာဘုရားနဲ့တန်ဃာတော်တွေကိုလူတော့ကောသလပင်ကြီးကမကျေနပ်ဘူးတဲ့နောက်တနေ့အားကြမကန်မြတ်စွာဘုရားနဲ့တန်ဃာတော်တွေကိုသူ့ရဲ
ကောသလဘင်ကြီးတို့အလူပြိုင်ကြတယ်ပြိုင်ပြိုင်နဲ့ကောသလဘင်ကြီးကမြို့သူမြို့သားတွေကိုသူနိုင်အောင်မပြိုင်နိုင်တော့ခုနှစ်ပြည့်လက်မှန်ချအမှန်မှန်တထွေထွေနဲ့မျက်နာမသာမယာနဲ့ဖြစ်အဲ့ဒီအမှုရာတွေကိုမန္တိကမေဖုရားကြီးကကြည်ပြီးတော့ရှင်မင်းကြီးဘာဖြစ်တာလဲဟာဘာဖြစ်ရမှာလဲငါမြို့သူမြို့သားတွေနိုင်အောင်သူတို့ကိုကြော်ငါရသပြန်တဲ့တန်ခါတော်တွေကိုကြီးကြီးကျယ်ကျယ်ခန်းခန်းနာနာငါမလူနိုင်ဘူးဒီမျိုးသူမျိုးသားတွေနိုင်အောင်ငါဘယ်လိုလုပ်ရမလဲလို့အဲ့ဒါတွေစဉ်းစားရင်းနဲ့နှလုံးမသားမညာဖြစ်နေတာတဲ့သူတို့ကိုနိုင်နေတာအာရှင်မင်းကြီးရဲ့အဲ့ဒီတော့ကတော့မပူပါနဲ့ကျမစီမံပေးပါမယ်ဆိုပြီးတော့မန္တိကမိဖုရားကြီးကကောသလဘင်ကြီးစိတ်ချမ်းသာအောင်အတ္တိတဒါနအတ္တိတဒါနဆိုတာမြန်မာလိုပြောရင်ပြိုင်ပဲမရှိတဲ့ဒါနာဘာဒါနာတယ်လေတရထဲကိုအသက်ပြာပေါင်း14ကလေးကုန်ကြခံပြီးတော့လှုပ်တာမြို့သူမြို့သားတွေလိုက်မမီအောင်ရန်တော်900မလာခင်တည်းကကြိုတင်ပြီးတော့နန်းတော်ထဲမှာနန်းတော်ရင်ပြင်မှာမတ်တပ်အကြီးကြီးဆောက်ပြီးတော့ကမှဆင်းအကောင်900မရရအောင်သူရှာခိုင်းတယ်သူကောသလတိုင်းထဲမှာရှိသမျှစင်တွေအကုန်အဲ့ဒီနန်းတော်ကိုပို့ခိုင်းတယ်မရရင်တခြားတိုင်းပြည်ရစင်တွေငါမန္တိကမိဖုရားကြီးအားချင်းစီစဉ်ရစင်တကောင်တကောင်ရဲ့ဘေးမှာယဟန်တော်ကြီးထိုင်မှုရာနေရာထိုင်ခင်းလေးတွေထိုင်ကုန်လေးတွေအစဉ်နဲ့စီစဉ်ထားတယ်ပြီးရင်ယဟန်တော်ကြီးအဲဟိုအဲ့ဒီစင်ကြီးတွေကိုပဲနာမောင်းနဲ့အဲထိပြူတော်ကြီးတွေခိုင်းပြီးတော့မိုးခိုင်းပြီးရန်တော်တွေနှစ်ပါးရဲ့ကြားထဲမှာလည်းပဲအပြူတော်လေးတွေကနတ်သားမျိုးစုံကိုကြောက်ပြင်းနေတဲ့ကိုစီတွေးပြီးတော့နေဖို့ပူဇော်ဖို့ရာအတွက်လည်းစီမံပြီးတော့ကမှအဲနှစ်တန်းကြာသုံးတန်းကြာဒီလိုကြားတွေထဲမှာလည်းပဲတစ်သားလီအကြီးကြီးတွေချထားခုနအဲတဏ္ဍခါးတွေနတ်သားဖြူတွေကလမတ်တွေဆန္ဒကူးတွေတွေးတဲ့အပြူတော်တွေကတွေးရခတဲ့ပြူတော်လေးရရခတ်သွေးပိသားတွေကိုခွတ်တဲ့ထက်တဲ့လူအားထက်ထဲပိသားအမျိုးသမီးခွတ်ပိသားထက်ခွတ်တွေကို
အမျိုးသမီးတခြားအမျိုးသမီးလေးတွေကတခြားနန်းသမီးလေးတွေကအဲ့ဒီလေကြီးတွေလည်းတောက်တာပြီးတော့လောင်းထည့်ရတယ်တဲ့အဲ့ဒီလိုနန်းသမီးအင်းမျိုးသူမျိုးသားတွေမလုံနိုင်တဲ့မျိုးသူမျိုးသားတွေမစီမံနိုင်တဲ့စင်အကောင်ပေါင်း900ကိုလည်းပဲမန္တိကမေပြားကြီးကမျှရအောင်စီမံပေးတယ်နောက်ဆုံးစင်တွေစီမံရင်စီမံတဲ့စင်က490နဲ့9កောင်ပဲရစင်အရင်ပေါ့စင်လိမ်မာတကောင်သောစင်ကတော့လိမ်မာတဲ့စင်မရှိတော့ဘူးတဲ့အဲ့ဒါနဲ့စင်တကောင်အတွက်အကြံအိုက်နာအမူကြီးမယာတိနာပတိတွေစင်တကောင်ကရှာလို့မရတော့မန္လိကာတီဗီကိုသွားပြီးတော့တရူးတင်ကြအရှင်မကစင်499កောင်ပဲရတယ်စင်လိမ်မာကတကောင်ကတော့စင်အရိုင်းဆိုရင်တော့ရမယ်တဲ့စင်အရင်ကမရနိုင်ဘူးဟဲ့အဲ့ဒါဆိုလို့ရှင်လည်းပဲရတဲ့စင်ကိုပဲဒီနန်းနန်းတော့ကိုတွင်းခဲ့။ဟာနန်းနန်းတင်းလို့မဖြစ်ဘူး။အဲ့ဒီဆင်ကြီးဘေးမှာရှိတဲ့ရဟန်းတော်ဆင်နင်းတတ်တာနဲ့ဆင်ကင်ပေါက်တာနဲ့တည်သွားလိမ့်မယ်။အဲနန်းနန်းနဲ့ခေါ်လာခေါ်ခဲ့ပါ။အဲ့ဒီဆင်ကြီးနဲ့အဆင်ပြေမဲ့ရဟန်းတော်ငါစီမံပေးမယ်ဆိုပြီးမန္လိကာတေဝရအလွန်ညံကောင်းတော့အဲ့ဒီဆင်ရင်းကြီးရဲ့ဘေးကခုံမှာအင်ဂုလိမာလာမထေရကြီးကိုထိုင်မှုရာစီမံပါလေ။ဆင်ရင်းကြီးဘေးမှာဘုသူထိုင်ခိုင်းအင်္ဂုလိမာလာမထေရကြီးကလည်းလူဘွားတော်ကဘာကြီးလဲလူသာသမားလူကြီးလူချမ်းကြီးနော်အလွန်ကြမ်းတမ်းတဲ့မထေရကြီးဘေးမှာအလွန်ကြမ်းတမ်းတဲ့ဆင်ကြီးချပေးအလွန်ညံကောင်းတာနော်ကျန်တဲ့ရဟန်းတော်တွေပဲထိုင်ရင်မှလည်းဆင်ကြီးကဆင်ရင်းကြီးကျန်တဲ့ဆင်လိမ်မာတွေကတော့ပြောစကားနားတော့ဒီဆင်ရင်းကြီးကမထင်ပေါက်တက်လိုက်နင်းတက်လိုက်တေးသွားမှာအဲ့တော့အင်္ဂုလိမာလာမထေရကြီးကလည်းပဲလူဘွားတွေကလူပေါင်း999ယောက်တက်လာဆိုတော့အကြောက်တရားမရှိဘူးနော်ဆင်းလည်းမကြောက်မြင်းလည်းမကြောက်ချင်းသေးလည်းမကြောက်ကြားလည်းမကြောက်လူလည်းမကြောက်တိုးတော်လည်းပဲအခုရဟန်းဖြစ်နေပြီဆိုတော့လောဘဒေါသမောဟစားတဲ့ကိလေသာတွေကတော့မရှိတော့ပါဘူးဒါပေမဲ့သူ့အရှိန်ကကြံသေးတယ်အင်္ဂုလိမာလာမထေရကြီးကြွလာပြီဆိုတာမြင်လိုက်တာနဲ့တပြိုင်နဲ့ဆင်းရန်ကြီးကမျက်စိလူမိတ်သွားတယ်တဲ့။နေရွယ်လေးတွေကုတ်အမိလေးတွေကုတ်နာမောင်းလေးကိုအတွင်းထဲအသားလေးတိမ့်ထား။ဆင်းကြီးဘာဖြစ်သွား။ကြောက်။အင်္ဂုလိမာလာမထေရကြီးရဲ့အရှိန်တော်တော်ပြင်းသေးတယ်။ရဟန္တာဖြစ်တည်ပြင်းတယ်နော်။မန္တိကမိဖုရားကြီးကအဲ့ဒါကြောင့်မို့အလွန်ညံကောင်းတယ်။အဲ့လိုမျိုးသူမျိုးသားတွေမစီမံနိုင်တဲ့ဒီအာသရိတဒါနာဘွဲကြီးကိုဘလို့မှလိုက်မှန်ပြီးအောင်ပြိုင်မဲမရှိအောင်သူဆွန့်လွတ်ပြီးတော့လူတန်းလိုက်တာတဲ့။သစ္စာပြရဲ့ဒါနာတော်မှာတမိုင်းဝင်တဲ့အလူဝဲဖြစ်သွားတယ်။နော်။အာသရိတဒါနာဘွဲ။ဘုရားရှင်ကိုယ်တော်မြတ်ကြီးတဆုတဆုမှာအဲ့ဒီလိုအလူဝဲကတဘွဲပဲရှိတယ်။ကောသလမင်းကြီးနဲ့မန္လိကာဒေဝီတို့ရဲ့အလူဘွဲသူမတူအောင်ဆင်းရဲခဲ့။အဲ့ဒီအလူဝဲကြီးရဲ့မန်နေချင်းဒါရိုက်တာကလည်းပဲဒီမန္လိကာဒေဝီတဲ့။နော်။အဲ့တော့သူအဲ့ဒီကုသိုလ်တွေလည်းမနေဘူး။ကုသိုလ်တွေအများကြီးပဲ။နေ့စဉ်နေ့တိုင်းလည်းပဲဒီနေ့မြတ်စွာဘုရားကိုမြတ်စွာဘုရားနဲ့တန်ခါတော်တွေကိုအဲဝတ္တဟိနကံမြတ်ပြန်ငါဘာဟိနကံမယ်ဘာဆုံးနေချက်ပြီးတော့ကံမယ်အနေစဉ်နေတိုင်းနန်းနွန်းတဲ့ကိုရမ်းတော့900နေတိုင်းပင့်ထားတာသူတို့ကဟုတ်လားနေတိုင်းဆွမ်းကုသိုလ်လုပ်တယ်ပိဏပတ်ဒါနာတွေလုပ်အဲ့တော့အဲ့ဒီမိဖုရားကြီးကဒီလိုနဲ့နေနေနဲ့တဲ့အသက်ရွယ်ကြီးကြီးလာယောဂဝေနာတွေဖြည်းဖြည်းနှိပ်ဆက်တရားညောင်းဆောင်လဲလျောင်းတဲ့အချိန်ကြတော့သူလောက်ခဲ့မှုတဲ့ဒီအာသရိတဒါနာကြီးတွေနေ့စဉ်နေ့တိုင်းလူဆောင်ခဲ့တဲ့ဒါနာကုသိုလ်တွေသူအမှတ်မရနိုင်ဘူးတဲ့ကောသလဘင်းကြီးပေါ်မှာသူလှည့်ပြားခဲ့တဲ့လှည့်စားခဲ့တဲ့မုသာဝါဒကံမဟုတ်မမှန်ဆွဆွခဲ့တဲ့ဒီအကုသိုလ်ကံကြီးတွေသွားပြီးတော့စိတ်ထဲမှာမြင်လာအဲ့ဒါကြီးတွေနဲ့နှလုံးမသားမရာတွေဖြစ်ပြီးတော့မန္လိကာမိဖုရားကံတော်ကုံသွားရှာမကောင်းတဲ့စိတ်တွေနဲ့ကံတော်ကုံဒေါသဒေါမနတတောကပရိဒီဝါနဲ့ကံတော်ကုံသွားတော့အာသရိတဒါနကုသိုလ်ရှင်ကြီးဖြစ်လင်ကစားတဲ့သိပြီးတဲ့နောက်ပိုင်းမှာအဝိဇ္ဇငရဲ့ကိုကြာသွားရှာတယ်။မန္လိကာမိဖုရားကြီးပဲရောက်သွားလဲ။တကယ်တမ်းဆိုရင်အဝိဇ္ဇရောက်เสียမကောင်းဘူးနော်။သူ့လောက်လူကတာသူရှိတာပဲ။ဖရာတဆုတဆုရဲ့တတန်းအတွင်းမှာအဲ့ဒီလိုဒါနမျိုးကတူသူတို့တူတယောက်ပဲလူတန်းဝင်ရတာဟုတ်လားနဲတဲ့ကုသိုလ်တွေမဟုတ်ဘူးเนา
Now, you are a need in the bed, and I don't seem to me an aya, through none of that would drop it or need in the son, cover for the children yada in it. The last one and the answer get. To the level, dig Ku loka de kudu kane du. Amma miyana in bene. Bahama, mabio balaude. The jane de kali, mami de, di amali u dobido de tadia. Magone, agudu na medi, dobido ayum bumido. Mibiai veboa yadale. A wizi ngayeda ma ngayeda pin and dobido kaya. Agudu kane, digani agudu kane, a jazia kone, no? Tigani aching, Lumadan Yijide. Hola Madana dana so sonny that jima, gone, I only tame Lumadan Yijide. Aria mapped the other, Ari digani aching, and Yijido men, no? Aria pjadabi so, no? Tigani marilu, Magone, I am Magone and Ambassador, Maboro. Buddhus and Boaga, Gadidi, Mamie, Ure. The Mugudu, Mamaza, Lota, the Leve, Diganima. Majedala Agudu Li, Jane the Gajulum Mida, Yuma Mida Agudu Ligu, Amaja Lido, Huba Buama, a wizzing near Mandavido, Nayada Pine, Nayadogari, Kanda Vare Agudu Kandu Midi, Mianaji, and Layu Tons and Machi Wood, Mayala, Tama Nia Marino, Duaro Mibia Ibe, Miazavia, Santa Gama Ibe, Miazavia, Uba Digama Ibe. Adrida dana, Lucien Ibe, the widow. Deganima, do a mayala de agudu lidia, do, nganya widow. Counterbody, Buddhelum, she who no? Magone, agudu gan lady, you me, agudu say the chin, or doa, doa do, maybe I'm a Lucien, and you should be Magone boy, Buddha. Agudu gan is jazzy, no? Hello, they be begin using a job. That's why we are dandy. Ah. Manliga de Wido, Wizi Yaldavi. Codala Minyale, Manliga Miviau, Doni Honchadale. No? Codala Minya, Manliga Miviau, Doni Honchad. Manliga Jodania, Gong Yona. Manliga Mivia machine do Manidala Onti do Chet. Hola? Then, oh, the Myanmar Yazoe, Malabe. Sagai Min look at Badido Mendia Yia. Number of menu, don't you on Chedel? Then a jaw, eh? No? Menu, John Jawuja. Manito, Malaysia, Yogi, Nia, Bian, Luzen, Tarao, Lizzy, like book. Tarao, your daddy, John, we are with that. Glima Lidia Leve, we are with that, even low near the Piabuli Valley. Like in Luz, the Uzen shall look for that. The little like book, go away. Uzin Pigada Lave, in Wa Yahuda, Mayota Nina Selachi, Doin the Botan and Doa. In one menu of Johnny Yaka, no? Alone, I was the Agonave, number of menu, the wood water chain, and Southwater, a Saudi. Old dinner eat a Southwater. Badan, Malamaba, Badim Malamaba. A gale, oh net, Dangan Leve, oh, a Muale, oh, a Gigi, eh? Digging a kid. Namajida, Siruna Hoda Yi Laoshi. No? A Takara do Natatebe, Boma Kona Sensor. Siruna Hoda Yi Mian Laoshi. Diamond Nayan the Kudukuya, do ye diga, leave me, Nabi Laoshi. No? The Uden, the Balenciaga, Chata, the boy Alia Laoshi. O Nayan do ye, leave a little and go no. Oh, Mendu. O de Dora Chunda Rabe, Luzin Sennami. The old Johnny Divia, no? Mendu O de Dora Chunda. Nera Mobu Odi Odi. An Azia, an Oden Yagon. An Aden Yalagon, an Ozia Lagon. Eddie Menu Jangole, the Zunda Dala di Java. Ponies are gonna be the little ponies are in a Vecchinguana. Father Manjang Malam Dia, the man named Paya Mandia, but I will even deal with the Den Charlie Mandu, English Dimandi, Pony de Dia Vadi, Bali Vadia. No? Now, Zunda and Sewans Alumu. ကိုတိကျင်တဲ့အကြောင်းအရာလေးတွေရှားရှားဖတ်လို့မဟုတ်ဒါတရားဟောတဲ့အခါမှာထက်ထက်ပြီးတော့ဟောနိုင်ပြောနိုင်ဦးဇင်းတို့ပြတတ်စားတဲ့မှာဘာမှမပါဘူးကျောင်းဘုန်းကြီးစာတခုတည်းသင်တဲ့ဘုန်းကြီးတွေကနားတစ်ဖက်ပေါက်ကြီးတွေဖြစ်သွားတယ်ဟုတ်လားမျက်စိတစ်ဖက်ပိတ်နားတစ်ဖက်ပေါက်ဆိုတော့သူတို့
ဒါကိုအပြုလို့မှတ်ထားရင်ဘယ်သူမှအမဲလို့လာပြောလို့မရတော့ဘူးဘုန်းကြီးတွေကနော်အဲ့လိုဖြစ်ကိုဦးဇင်းတော့နိုင်ငံသားတွေရောအကုန်ရှောက်ထားတာဆိုတော့မျက်စိပွင့်နားပွင့်တော့ဖြစ်သွားတယ်နားတစ်ဖက်ပေါက်တယ်တော့မဟုတ်တော့မျက်စိတစ်ဖက်ပိတ်လည်းမဟုတ်တော့နော်နားလည်းဖွင့်မျက်စိလည်းစွန့်တာတော်တော်များများအကြောင်းအရာတွေလေ့လာတာတော့သိသိတော့တော့သိပါတယ်နမတော်မနုတို့အကြောင်းကောင်းကောင်းမသိတော့ဂိုက်လို့တဲ့ကလေးမှလည်းရှိတယ်သေးသေးလေးငါးတန်းငါးတန်းဆိုတော့ဘာလို့ဆယ်နှစ်လောက်ရှိဦးမထင်ပါနဲ့ပြင်ပြင်သေးသေးမဲမဲသက်သက်လေးတမိလာပါဦးလို့တပည့်တော်ဂိုက်လို့အမှလားအေးဟုတ်တယ်လို့ဘုန်းဘုန်းတို့နည်းနည်းရှင်းပြပါဦးလို့ဒီမနုအုပ်ကြောင်းကြီးကတတန်းဘလောက်ကြာပြီလဲလို့ဦးဇင်းကမေးတော့တော်တော်ကြာပြီဖြစ်ရတယ်တော်တော်တိတိကျကျပြောတာနော်အေးလို့အဲ့လိုတိတိကျကျပြောမှဦးဇင်းကကြိုက်တာလို့ပြောတယ်သူတိတိကျကျမပြောနိုင်ဘူးညီရလို့သမီးရလဲလို့ဂိုက်လုံနေမှာတော့အဲ့လိုတတန်းလေးတွေမှတ်ထားရတယ်လို့ကိုကဦးဇင်းကသိကျင်တာဒီเจ้าကြီးရဲ့တတန်းဘလောက်ကြာပြီလဲလို့သိကျင်လို့သမီးကမေးပါတယ်ပြောမှတော်တော်ကြာပြီဖြစ်ရတယ်အဲ့ဒါဘာသွားပြီးတော့မှတ်နမတော်မနုအုပ်ကြောင်းကြီးရဲ့တတန်းဘလောက်ကြာပြီလဲလို့မေးတော့တိကျတဲ့အဖြေမရခဲ့ပါဘူးဒါနဲ့သူကမနုအကြောင်းနေပြောပြမနုကတဲ့ငစိမ့်တယ်မာရဲ့သမီးတဲ့တနေ့မှတဲ့အယောဒီမြစ်ထဲမှာဆင်းပြီးတော့ရေချိုးလုံကြီးလေးလေးကမ်းမပေါ်တင်ပြီးရေချိုးစွန်တကောင်သူ့ရဲ့လုံကြီးကိုခြီးသွားခြီးပြီးတော့ကောင်းကင်ရတော့လွတ်ချလိုက်တာအဲ့ဒီဘာကြီးတော်မင်းရဲ့နန်းတော်တိတ်ကအတိုင်းကြီးမှသွားပြီးတော့ချိတ်နေရတယ်။ဟုတ်လားမဟုတ်လားလားမသိဘူးအကလေးမလေးပြောတာ။ဒါနဲ့ဟာဒီလုံကြီးထူးဆန်းနေဒီလုံကြီးပိုင်ရှင်ဘယ်သူလဲဆိုပြီးတော့လိုက်ရှာ။ရှာရင်ရှာရင်ရှာရင်နဲ့အဲ့ဒီမေနုဆိုတာသွားတွေ့တယ်။ဒါနဲ့သူ့ကိုမိဖုရားမြောက်လိုက်တယ်ပေါ့လေ။မိဖုရားမြောက်မေနုတကိုးတွေထွားသွားတယ်။တကိုးထွားတော့နဒိနမတမီမနုကအောက်ခြေသေးလို့ဘဝင်နေမြင့်ဘဝလေးမိအဲ့တော့သူ့ရဲ့နန်းနေထဲမှာသူ့အင်းဝမြို့တော်ကြီးထဲမှာနေသမျှလူတွေမကြီးရွက်တွေအခုလိုမိုးရွံ့ရသည်မကြီးရွက်တွေနှုတ်ရင်တောင်မှဟာမကြီးရွက်တွေနှုတ်လိုက်တာလို့ပြောလို့မရဘူးတဲ့ပြောရင်သူကအပြစ်ပေးတာလေနော်အဲ့ဆိုဘယ်လိုပြောတာလဲဆိုတော့မကြီးရွက်တွေထွက်တယ်လို့ပြောရတယ်တဲ့ကျန်ကျန်ပါပါလျှောက်ပြောတာပါနော်ဟုတ်ကြမှာလည်းဟုတ်မှာမကြီးရွက်တွေထွက်တယ်လို့ပြောရတယ်ဗျာတဲ့မကြီးရွက်နုတယ်လို့ပြောရင်သူကဖမ်းတာလေအပြစ်ပေးတာလေမဲနုကနော်အဲ့ဒီမဲနုကိုလည်းပဲဇဂိုင်းမင်းလို့ခေါ်တယ်ဘာကြီးတော်မင်းတရားအလွန်ချစ်တယ်လို့ကြားဘူးတယ်အဲ့ဒါနဲ့ဦးစင်းလည်းပဲသမိုင်းစာအုပ်လေးတွေအဲ့ဒီဘာကရတိုင်းနန်းလေးရဲ့နေဝဲလာဒီနေ့မနေ့မှရှောက်ဖတ်ကြည့်သူပြောတယ်လို့အဲ့ကလေးမလေးပြောတယ်လို့မဟုတ်ပါဘူးသူကငစိမ့်တဲ့တမီမဟုတ်ပါဘူးသူတို့ပါဇက်ရဆုံးနေတင်တယ်အဲဒီ guide ကလေးတွေရနော်သူတို့အမေတွေဖေတွေပြောရတယ်မှတ်ထားပြီးတော့သူတို့အဲလက်တန်းပြောတာထင်ပါရဲ့သူကလည်းနန်းနန်းသူတယောက်ပါပဲနန်းနန်းသူတယောက်နန်းနန်းသူဘောကနေတဖြည်းဖြည်းနဲ့ခုနအဲဘိုးတော်ဗရုံမင်းလို့ခေါ်တဲ့ဘိုးတော်ဦးဝိုင်းရဲ့မြီးဇဂိုင်းမင်းသားလေးကဇဂိုင်းကနေအမရပူရကိုအလင်ကြွကြွလာတဲ့အချိန်မှာအမရပူရနန်းတော်မတော်အပြူတော်လေးတရမင်းကြီးကတာမန်အရတူပါပဲမင်းမျိုးမင်းရယ်တော့မဟုတ်မာမျိုးမာရယ်တော့မဟုတ်အဲ့လိုနဲ့မင်းကြီးရဲ့ရုပ်စင်းအင်္ကာလေးအလားပါတွေမြင်ပြီးတော့အဲစက်နေတဲ့လူငယ်ဘာဝဆွဲလန်းစက်နေတတ်သွားတယ်သခိုင်းမင်းသားလေးဘောရတယ်ကဘယင်မဖြစ်ခင်ဘောရတယ်ကသူတို့ကရည်ငန်းနေကြအဲဘိုးတော်ဦးဝိုင်းလို့ခေါ်တယ်ဘိုးတော်ဗရုံမင်းနှဲ့ရွာဆန်တော့အဲ့ဒီသခိုင်းမင်းသားလေးကအဲသခိုင်းမျိုးကြီးကိုအုပ်ချုပ်တဲ့ဘုရင်ကြီးဖြစ်လာတော့သူ့ကိုဘာကြီးတော်မင်းတရားလို့လည်းခေါ်တယ်အဲ့တော့သူဘုရင်ဖြစ်လာတော့ဒီနမတော်မေနုကိုမိဖုရားကြီးမြောက်လိုက်အဲ့ဒီမှာမေနုကတအားတကူတွေထွားနောက်ပိုင်းကျတော့အဲ့ဒီသခိုင်းမှနေရတာညီငွေလို့လားမသိပါဘူးအင်ဝဘက်ကိုမျိုးတင်နန်းတွေတဲကြတဲတော့အဲ့ဒီမှာအင်ဝမေနုအုပ်ချုပ်ကြီးပါသူစောက်တယ်ထင်ပါရဲ့အဲ့တော့အဲ့ဒီမှာတော့သူတို့မျိုးတဲ့ဒီရကူနှစ်က1183ခုနှစ်တဲ့ဗမာတက္ကသိုလ်ပါနော်1183ဆိုတော့အခုဗမာတက္ကသိုလ်ကဒီကနေ့က1389ဆိုတော့83ပြည့်ဘူးကနောက်တော့၄နှစ်ကျန်သေးရယ်နော်အဲ့တော့နှစ်200နီးပါးလောက်ပေါ့
နမောင်တရား90လောက်ကြာပါပြီလို့ခံမှန်းရတာပါအဲ့ဒီနမတော်မနုအောင်ကြောင်းကြီးတက်တန်းအဲ့ဒီအောင်ကြောင်းကြီးကဂျားတဲ့မှာငလျင်နေလှုပ်လို့ငလျင်တန်းကြောင့်မို့တချမ်းကြီးပြောကြသွားတယ်တဲ့အဲ့ဒီကလေးလေးမနေ့တော်မှပြောအခုကငါနမတော်မနုရဲ့သမီးဆင်ပြူမရှင်မိဖုရားကြီးကပြန်ပြီးတော့ပြုပြင်ထားတဲ့လက်ရပါဗျာတဲ့နမတော်မနု ပါကြီးတော်မင်းတရားနဲ့နမတော်မင်းတို့ရဲ့သမီးကဆင်ပြူမရှင်မိဖုရားကြီးနောက်ပြတော့ဆင်ပြူမရှင်မိဖုရားကြီးနဲ့မန္တလေးမြို့တည်နန်းတည်မင်းတို့မင်းကြီးတို့အကြောင်းဖက်လိုက်တော့မွေးလာတဲ့သမီးကစုဖရားလက်တဲ့နော်ကြားဘူးကြလားကြားဘူးမှာပါနော်ဦးဇင်းတို့ကလည်းနားတစ်ဖက်ပိတ်တယ်မျက်စိတစ်ဖက်ပိတ်တယ်သိမ့်မသိတာယောဂီတွေကအတန်းကြောင်းနေနေဘူးရင်ဒါတွေသိပါလေ ဟုတ်တယ်မလားမြန်မာသမိုင်းတွေကမ္ဘာသမိုင်းတွေဖတ်ရပါတင်ရပါတယ်နော်ဦးဇင်းတို့ကတော့တကူတကကိုသိကျင်တဲ့အကြောင်းအရာတွေအဲ့ဒီလူတွေရှောက်ရှာဖတ်မှန်သိတယ်ကိုယ်စာတွေလည်းသိမှမသိရပါနဲ့သာသနာသမိုင်းလည်းမသိရဘူးကမ္ဘာသမိုင်းလည်းမသိရမြန်မာသမိုင်းလည်းမသိရဟုတ်နော်ဦးဇင်းတို့အိန္ဒိယထွက်မှကိုသာသနာသမိုင်းတွေလည်းအိန္ဒိယထွက်မှသိတာသာသနာတော်ကြီးရဲ့သမိုင်းတွေလေဒီမှာသင်ရတာတွေကသာသ
ဘုန်းကြီးတွေရဲ့နေတင်ကြရေးစနစ်တွေလည်းပြုပြင်ပြောင်းလဲရတာလောက်တာလောက်တင်နေပြီခြေရုပ်စရိတ်တွေတင်ကြတာဘာမှမသိဘူးနောက်တစ်ဖက်ပဲကြည့်တယ်နော်ပြုပြင်ပြောင်းလဲရမှာလေအများကြီးပဲအင်္ဂလိပ်စာတွေတင်ချာတွေလည်းပဲတင်တင်တာပဲဒါတွေကလည်းပဲတင်ချာတွေမတတ်တော့အိန္ဒိယရောက်တော့သူတို့ကဘာရောင်းရောင်းဘာဝဲဝဲကီလိုဂရမ်နေနဲ့ရောင်းကြဝဲကြပေါင်နေနဲ့ရောင်းကြဝဲကြကိုကီလိုဂရမ်ဘယ်
ရဘူးလေဟိုရောက်မှပြန်ပြီးတော့လေးလာဒါပေါင်းသာကိုအိတ်သားနဲ့လေးချင်တယ်ဆိုဘယ်လောက်ရှိတယ်1ကီလိုဂရမ်ဘယ်လောက်ရှိတယ်လိုက်ပြီးတော့လေးလာမှသိတာအဲ့တော့နမ်မတော်မင်းတို့ကိုဇဂိုင်းမင်းလို့ခေါ်တဲ့ဗာကြီးတော်မင်းတရားကြီးကအလွန်အမတန်ချစ်မြတ်နိုးသလိုပဲတဲ့မန္လိကာဒေဝီကြီးကိုလည်းပဲကောသလဘုရင်ကြီးကချစ်လိုက်တာတုံးနေအောင်ချစ်တယ်အဲ့တော့မန္လိကာဒေဝီကြီးဆုံးသွားတော့ကောသလမင်းကြီးနေမထိထိုင်မသာအိမ်နိုင်မစားနိုင်မသွားနိုင်မလာနိုင်ဇာမမပြောနိုင်တမန်မန်တထူးထူးနဲ့အိယာထဲမှာပဲတလူလူတလိန်လိန်နဲ့နေတယ်တဲ့အဲ့တော့မန္တိကမိဖုရားကြီးပေါ်မှာလွမ်းဆွေးတဲ့တောကတွေပရိဒီဝါတွေနဲ့နဗံလုံးပြီးတော့နေရဘာမှလည်းပဲသူပွဲတော်တွေဆက်လို့မရပွဲတော်တွေတဲလို့မရညနေဘက်ရောက်တော့မြတ်စွာဘုရားတတိယဩငါရအလွန်မနှံချစ်မြတ်နေရတဲ့မိဖုရားကြီးတည်သွားတာဘယ်ဘဝမှန်ရောက်သွားတယ်လည်းမသိဘူးမြတ်စွာဘုရားတန်ကတော့ပြီးတော့မေဦးမှဖြစ်မယ်မြတ်စွာဘုရားတန်တော့ပြီးတော့ရှောင်းဦးမှဖြစ်မယ်ဆိုပြီးတော့တာဝတိမြို့ပြင်ဘက်ဇေတွန်ကျောင်းစီထွက်လာစေတွန်ကျောင်းနဲ့ရောက်တော့မြတ်စွာဘုရားကကောသလမင်းကြီးကိုသူ့မေးကျင်တဲ့မေးခွန်းတွေအမှတ်မရအောင်မေ့နေအောင်တသက်မှန်တကူတော်နဲ့လှုပ်တာ။ဘာဖြစ်လို့လှုပ်တာလဲလို့ဆိုတော့သူ့မေးလိုက်တဲ့အချိန်မြတ်စွာဘုရားဖြေရတော့မှာနော်။မြတ်စွာဘုရားရှင်တို့မြည်သည်ဘသောအခါမှမဟုတ်မမှန်တဲ့စကားတွေမပြောဘူး။နှလုံးနှစ်ခွဖြစ်မဲ့စကားတွေမပြောဘူးနော်။အဲ့တော့အမှန်တိုင်းမြတ်စွာဘုရားပြောရတော့မှာဖြေရတော့မှာမြတ်စွာဘုရားတပည့်တော်ရဲ့မိဖုရားကြီးအခုဘယ်ဘဝရောက်နေပါလဲဘုရားလို့မေးရင်အဝိဇ္ဇရောက်နေပြီလို့မြတ်စွာဘုရားဖြေလိုက်ရင်ကောသလမင်းကြီးစိတ်ချမ်းသာပါမလားပို့ပြီးတော့ဆင်းရဲသွားသွားမှာပေါ့နော်စိတ်ကလည်းဆင်းရဲသွားမယ်အယူတွေလည်းလွဲသွားနိုင်တယ်ဟာဒီလောက်ထိနေ့စဉ်နေ့တိုင်းနန်းတော်ထဲမှာတန်ဃာတော်တွေပြင့်ပြီးပိဏဘတ်ဆန်းနေလောင်းခဲ့တဲ့ဥယဥစ္စာကုသတွေလုပ်ခဲ့တဲ့ဥပုသ္တိလာတွေစောင့်သုံးခဲ့တဲ့တရားတော်တွေနားခဲ့တဲ့အာသရိတဒါနာကြီးတရားထက်နဲ့ဆက်လေးကလေးကုန်ကြခံပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအမှုရှိတဲ့တန်ဃာတော်တွေကိုလူရန်ခဲ့တဲ့ဒီအလူရှင်ကြီးတောင်မှအဝိဇ္ဇရောက်ရင်ဒီအလူဒါနတွေလောက်ရတာဘာအကျိုးရှိမှာလဲဆိုပြီးတော့သူအယူတွေလွဲသွားနိုင်တယ်မိစ္ဆာတိတ်တွေဝင်သွားနိုင်တယ်နော်အယူလွဲပြီးတော့သူနန်းတော်ထဲမှာနေ့စဉ်နေ့တိုင်းလောင်းနေတဲ့ပိဏဘတ်ဆွမ်းနေလဲသူဖြတ်ပြင်းဖြတ်ပြစ်သွားနိုင်တယ်နော်မလောင်းတော့ဘူးမလူတော့ဘူးဒီဘုန်းကြီးတွေလူရတာငါဘာမှလည်းကုသမရတေးပြီးဝိဇ္ဇကြတာဘာထူးမှာလဲမလောင်းတာမှအကုန်ကြသက်သာသေးတယ်သေပြီးငရဲသွားမှန်းတူတော့မလောင်းတော့ဘူးမလူတော့ဘူးဆိုပြီးတော့အဲ့ဒီဒါနကုသိုလ်နေစပတ်ကုသိုလ်တွေကိုဖြတ်ပြင်ပါစုလို့တဲ့အဲ့ဒီလိုဖြတ်လိုက်လို့မိစ္ဆာဒိဋ္ဌိအယူကြီးဆွဲသွားရင်ဒီကောသလမင်းကြီးလည်းသိရင်အဝိဇ္ဇိပဲကြာမှာပဲဟုတ်လား
ကောသလမင်းကြီးမြတ်စွာဘုရားထံမှာရောက်လာပြီဆိုအဲ့ဒီမန္တိကာကြီးကိုမေ့နေအောင်မြတ်စွာဘုရားလှုပ်ထားတယ်မြတ်စွာဘုရားတကူတော့နဲ့သူ့ရဲ့စိတ်တော်တခြားအာယုန်တွေမြတ်စွာဘုရားပြောင်းပြောင်းပြည့်တယ်ကောသလမင်းရောက်လာပြီဆိုတော့နဲ့မြတ်စွာဘုရားတခြားစကားတွေနေတဲ့ဘွယ်တာရဏိယစကားတွေရှောက်ပြောအာလဘတဏ္ဍပါတိပြောတခြားတရားတွေဟောရင်ဟောရင်ဟောနဲ့အချိန်ကြီးကို မွေးချွတ်တော့တခါသူနန်းတော်ကိုပြန်သွားနန်းတော်ကဝင်လိုက်ပြီဆိုမှဟာငါမေ့သွားပြီမြတ်စွာဘုရားကငါ့မိဖုရားကြီးဘယ်ဘဝရောက်တာဆိုတာသိကျင်လို့ငါမေးမလို့သွားတာအခုမမေးခဲ့ရဘူးအေးနတ်ပြန်ကထပ်ပြီးတော့သွားမေးဦးမယ်နတ်ပြန်ကြငါ့ကိုတတိပေးကြဆိုပြီးတော့သူ့ရဲ့မူကြီးမရတဲ့နံပါတ်တွေမှာဒါနောက်တနေ့ညနေရောက်တခါသေးတော့ညောင်းနဲ့သွားပြန်ပြီညောင်းနဲ့ရောက်တော့မြတ်စွာဘုရားမေးအောင်လုပ်ထားတယ
Do you appear body, me, we are me? No, dear Biana, Adilu, Adilune, Nida, Nida, and Dada, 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 Cornea Bidwa. Cornea Bidwa, the native Mazavia, me on Lota. Pabilule, Lucero, Maliga, me, Yaya, Cornea Dina, Uzi, Nazian, Liu Kanda, Cornea Baby, she and Melden Nijaro. Do you a good idea, Miau? Degani Magana only be Milu. Adi, I only a Magana Bebua Bulida. Canabo, Agudugan and Elizabeth, and Jai Macanda, Cornea Bacanda, Cornea Bidane, now the Manajalane, Wagon as a widow, who Nabi Chowda, Dudida Nabi Mandavido, Nadami Lapide Mandiga Mivia Bevoyal, Nadami Chata, Nadami Pella, Piedavi, Zuma Mesa Viaga, Codala Meni Alam Sano, now the Sieni Manajado, Dugurai. The waiting on it being below Godala Minia, none of the Wenchaba. Godala Minia, Mazavia Jolla, Jolla, the Vido, Mazavia, Hugh, Joseph Moody, Buke, Mazavia, the way you go land you, Vida Gamandu, and none of Oma, Mazavia, who been met a year young, and see any Bella Mazavia. Do not come alive, would it? Mazavia, Oma, Nando, and Bima, Saudade, Yataku, Roundy, Nama, Mazavia, Tiny, and Muya, Buke, Muya, the Bella. Kodala Minya Akenligu, Adi Yata, Mienda Gurani, Sinan Lima, Mazavia, Kimbi, Mazavia, Thai, Kanani, Mazavia, Kodala Minyu, Taria Valile, the Subido, Libido, Pia Kaina. But I'm out of Mazavia, Mia. The Gado, Yemishin, being Minyi, Hari Mieta, Batu Mieta, Le, but I'm out of Hong Nan, Sweet, Sweet, you, O Minid. อู้ซงอู้ซงเมียนทาอีตะคู่เมษาพะยาแล้วญุโทไปแล้วมีเด้มันละบาเมษาพะยาดีเมียนทาอีก็တော့ดีอลนยุบเป็ดเส้นเป็ดอูเมนนี่แหละเมียนทาอีก็တော့พะยาตะบี้ต่อเยอภูเยเมียนทาบาพะยาไอ้หุบพี่เมษาพะยาชื่อเสร็จไปแล้วช่องโหบะกุรองเนี่ยมาตุ้ยได้ยะถาตาอีတော့ไม่อูเตวูไดแม้ตลอดๆอูนี่พี่ အဲ့တော့ဒကာတော်မင်းကြီးဟောဒီယထာကြီးကဘယ်သူယထာလဲဒီယထာကတော့တပည့်တော်အဖေဘုရင်မဟာကောသလဘုရင်ကြီးရဲ့မြင်သားကြီးပါဗျာသူအဖိုးလည်းမရှိတော့ဘူးသူ့ဖေလည်းမရှိတော့ဒီမြင်သားကြီးတွေကသူလည်းမသုံးတော့ဘူးပြလိုက်အနေနဲ့ဒီကိုရောင်ထဲမှာသူတိတ်တာတော်တော်တော့ဟောင်းနေပြီတော်တော်ဦးနေနောက်ဆုံးတစ်ခုအလွန်အမတန်လှပနေတဲ့မြင်သားကြီးတစ်ခုတွေ့အလွန်သိလွင်တော့ပါတယ်မြင်သားကြီးတစ်ခုတွေ့ ဒကာတော်မင်းကြီးတိရထာကတော့ဘုသူမြင်ရထားလေဒါကတော့တပည့်တော်အခုစီးနေတဲ့မြင်ရတာပါဗျာဆိုပြီးတော့မြတ်စွာဘုရားကိုရှောက်တယ်မြတ်စွာဘုရားဩဒကာတော်ရှင်မင်းကြီးတဲ့ဒီတက်မဲ့ဒီတက်သားနေလောက်ထားတယ်တိရထားရေတော်မှာကြည်စမ်းပါတဲ့ဒကာတော်ရှင်မင်းကြီးကတော့နုနယ်ပြုံမြင့်တဲ့အရွယ်ဆိုတော့တိတ်ပြီးတော့ဒကာတော်ရဲ့မြင်ရထားကြီးကတိတ်မအူသေးဘူးတိတ်လွင်တော့ပါမှုတွေရှိသေးတယ်ဒကာတော် အရှင်မင်းကြီးရဲ့ဖခင်မာကောသလမင်းကြီးရဲ့မြင်းထားကြကြည်စမ်းတဲ့တော်တော်ဦးနေပြီတော်တော်ဟောင်းနေပြီဟိုအဖိုးရဲ့မြင်းသားကြတော့ဟောင်းယုံနေမှာကတော့ဆွေးနေပြီတချို့သူဆိုလို့ရှိရင်ပြုတ်ပြကြတယ်ခြားရည်လည်းစားနေကြအဲ့တော့မြတ်စွာဘုရားအဲ့ဒီမြင်းသားကြီးသုံးခုကိုကြည့်ပြီးတော့ကောသလဘင်းကြီးကိုတရားဟောတယ်တဲ့စီရန်တိဝေရာဇအရထာသူစိတ်တာအထောတရီရန်ပိစရန်ဥပေတိ
ตันโตหวีตัพพิปวีเตยันติตะกาโรจิเมศีบะยิเมญีสีรันติเวราซะตะถาทุสิทธะอลวนมะตันสร้างเจรยะรณะ Tony ดูเบ้เด้ดีตะแม่ตะตายะทาอีดิเซ็งชวยงวยปะระมะซาอีดิยะรณะคุณบาสีเจราเด้ดียะทาอีดิตะนี่ตะชาอูเม้นตวาดะโลเบ้เด้ตะกาโรอะชินมินญีอ่ะขันนากูงาพะจิงกูโรเมญจีโลยะขันนากูมันลิกามีพะญีโลยะขันนากูยีดิอ่ะละเบ้ตะนี่ตะชาอูเม้นโอเม้นพี่รอตวาดะเลยตะกาตะกามินญีมันละบะพะยาอูยาอะนี่ตะพี่พี่เนี่ยซุยตวาดะเด้ซุยยาอะนี่ตะพี่พี่เนี่ย ดีตัวบาเด้เอ้อตะกายีมัณฑิกามีพยาธิด้วยสู้เยมุตอกะดิงูจิ้มมุปริติเดียวะดิไม่ဖြစ်ပါเนี่ยปูหลอมมุดิไม่ဖြစ်เนี่ยบาဖြစ်လို့လဲလို့ဆိုတော့ဒီဥจินเตยนาจินเตยเตจินเตยတွေဆိုတာတဥတယောက်တဲ့จုံတွေ့ရတဲ့တရားမဟုတ်ဘူးတဲ့တပ်ပေတံဒုဝတံမောအယံတဲ့ဟောဒီလောကကြီးတလောကလုံးမှာရှိရတဲ့တက်ရှိတွေအလုံး ရှင်ဆံရမဲ့ဥခြင်းတရားတက်ရှိတရားအလုံးရှင်ဆံရမဲ့နာခြင်းတရားတက်ရှိအလုံးရှင်ဆံရမဲ့သေခြင်းတရားပါပဲတဲ့တတော်အားလုံးအတွက်ငဲတဲ့တရားကဒီသေခြင်းတရားပဲဆိုတော့တရားကြီးလည်းပဲတနည်းနဲ့တစ်ချိန်တရားမှာငါဖျားခြင်းကိုရောမြတ်ကြီးတို့လည်းပဲတနည်းနဲ့တစ်ချိန်ချင်းသေကြရမှာပဲအဲ့တော့သေခြင်းတရားအတွက်တော့ဝန်းနေပူဆွေငိုခြင်းမှုတွေမဖြစ်ပါနဲ့တတင်းစတံမောနာဇရံဥပေတိတဲ့ ဒီလောကီသမားရှိတဲ့ယုတ်ဒီနန်ဒီကဦးချင်းနာချင်းသေချင်းရှိပေမဲ့မအူအမြတ်သာဝရမအူဘဲနဲ့ပြိုးနေတဲ့တရားကလည်းပဲလောကီသမားရှိပါတယ်တဲ့တတင်းစတံမောနာဇရံဥပေတိသူတော်ကောင်းတို့ရဲ့လောကုတ္တရာတရားကိုပါကတော့ဘယ်သောအခါမှဦးမင်းခြင်းတို့မရောက်ပါဘူးတဲ့သူတော်ကောင်းတို့ရဲ့လောကုတ္တရာတရားခုနှစ်ပါးကဦးမင်းခြင်းတို့ရောက်လားမရောက် ဦးဇင်းတို့ယောဂီတော်ဇင်းတို့ရတာတဲ့ဒီယုတ်ကြီးတွေနန်းကြီးတွေကတော့တဏှိတခြားဥမသွားဘူးလားဒီကနေ့မိမိတို့ရတာတဲ့ယုတ်တွေပြန်ကြည့်ငငယ်တုန်းကလို့နုနယ်တဲ့ယုတ်ပြိုမြင့်တဲ့ယုတ်တွေရှိသေးလားမရှိတော့ဘူးเนาะနုညံ့မှုတွေမရှိတော့ဘူးအဲပြိုမြင့်မှုတွေမရှိတော့ဘူးတဖြည်းဖြည်းနဲ့ယုတ်ကြီးတွေကကြမ်းတမ်းလာတယ်ဦးမင်းလာတယ်ဟုတ်တယ်မလား မျက်စိတွေကလည်းပဲငယ်တုန်းကလူကြီးကြီးလင်းလင်းမရှိတော့ဘူးမုံမုံဝါဝါနဲ့တချို့ဆိုမျက်မှန်လေးတွေနဲ့ကူးနေရတချို့ကလည်းမျက်စိတွေခွဲမျက်ကပ်မှန်ကြီးတွေတတ်ထားရတယ်နော်နားတွေကလည်းငယ်တုန်းကလူကြီးကြီးလင်းလင်းမကြတော့ဘူးငယ်တုန်းကတိုးတိုးလေးပြောရင်ကိုကြားနေတယ်အခုအကျဲကြီးပြောရင်ကိုတခွန်းနဲ့ပြောရင်မကြလို့ဟမ်ဟမ်ဟမ်နဲ့အသက်ကြီးလာပြီဆိုလို့ရှင်နှာခေါင်းကပြန်ပြန်မေးရတာဟုတ်တ
let the cheat out the ngedong alu mendo let the awu. How them la? Toto net. Dwajin do leve mendo nain do awu. Tayan di tayin leve ngedong alu suza juven and matanain do awu. Suza juven and tayin do duria nala, cheat out dia nala, karia nala. How them la? Time is ula jada tayin di la. Matanain do awu. Jada tayin saburia jivoni de la. Hola. Kai la la nala. Ada bapita le. Uramala Nandiga yo Urabe Ngedonga city Kujima Shidila Ngedonga didi Machilo Yang Lede no Ngedonga gu luginari Kujim lugin all Ngedonga gu pigeonari Mephigeon all Ada yori jidalu di Nandia let Yang Ledora Ara Urabe Ngedonga say Lidia Luman and Pusena no Pagilida, Mahodi Bari de Mishiu, Adaji Li, say Kilidariga, say Dama, Bobi or Miali, Bobi or Ninali, Kilidari and Ninala, Guya City Bajil, Ula, Magono, Hodamula, Ero, Sara Usura, Mimido Yadare, Yodi Nani Ubiora, Yodi Nani Yaro, Tani the Cha, Ulabu Vesida, no? Ulabu, Mishido. That is our damn or Nazaran Ubi did it.
လောကီတမှာဥရတရားတွေရှိတယ်လို့မဟုတ်ဘဲနဲ့သာဝရပြုနေတဲ့တရားလည်းရှိပါတယ်တဲ့အဲ့ဒီတရားကဘာလဲလို့ဆိုတော့တတင်္စတံမောတဲ့သူတော်ကောင်းတရားတဲ့သူတော်ကောင်းတရားဆိုတာတရားကိုကောက်ရင်လောကုတ္တရာတရားကိုပါသူတော်ကောင်းတရားဆိုတာဘာလဲလောကုတ္တရာတရားကိုပါဆိုတာဘာလဲ မနက်တိုင်းဘုရားရှိခိုးရင်စွာတယ်မလားဘဂဝါတာတံမောရှင်တော်မြတ်ဘုရားဟောမိန့်ကြသည်မက်လေးပါဖူလေးပါနိဗ္ဗာန်အားဖြင့်ကိုးပါးသောလောကုတ္တရာတရားတော်မြတ်သည်ဘုရားရှိခိုးစွာတယ်နော်မက်လေးပါရဲ့ဖူလေးပါရဲ့နိဗ္ဗာန်ကိုလောကုတ္တရာတရားကိုးပါလို့ခေါ်တယ်အဲ့တော့မက်တရားလေးပါကလည်းဘယ်တော့မှမအူဘူးတဲ့သာဝရပြောနေတယ်နော်ဖူတရားလေးပါကရော မအူဘူးနိဗ္ဗာန်ကလည်းမအူတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးတို့ရာကတဲ့မတ္တိဖူတွေနိဗ္ဗာန်တွေကအခုနေပေါင်း2500ကျော်သားလို့ဦးသွားလိမ့်မယ်လို့တော့မထင်နဲ့ပြောနေသေးပဲမှန်ရဲ့လားအခုယောဂီတော်စင်တွေတရားလို့အားထုတ်လို့ရုပ်တည်နာနေမှာပေါ်ပါပေါ်ပါလိုက်ရှင်မှန်နေတဲ့တတိအားတွေကောင်းတာပြီတတိအားတွေပြည့်ပြီသမာဓိအားတွေပြည့်ပြီဝိပဿနာဉာဏ်အားတွေပြည့်သွားရင်ယုံနံတွေချုပ်ငင်းတဲ့ ကိလေသာကနေချုပ်ငင်းတဲ့နိဗ္ဗာန်အဤတကိုဖြတ်ကနေဆိုပြီးတော့အာယုံနဲ့ပြလိုက်တာ။အဲ့တော့ယောဂီတော်စင်တွေအခုအားထုတ်လို့အခုရတဲ့မဉ္ဉဏ်ကလည်းပဲမြတ်စွာဘုရားတို့ရာတုံးကမဉ္ဉဏ်အတိုင်းပဲအတူတူပဲ။နော်။ဒီမက်နဲ့ကိလေသာတွေဖြတ်ကနေဖြတ်ချပြီးဟိုဘက်မှာကိလေသာတွေကင်းသွားလို့ငြင်းအေးတဲ့သဘောကိုခံစားတာကိုဖူလို့ခေါ်တာဟုတ်။နော်။အဲ့ဒီဖူကလည်းမြတ်စွာဘုရားတို့အရင်တော့ခ
ရခံစားတဲ့အဖိုးကလည်းအတူတူပဲဒီရတာဒီရတာပဲဥရလည်းလို့မရှိဘူးနော်မတ်တို့မြည်သည်ဥရလည်းလို့မရှိဘူးဖိုးတို့မြည်သည်ဥရလည်းလို့မရှိဘူးနိဗ္ဗာန်ကလည်းပဲမဟုတ်ဘူးနိဗ္ဗာန်သူ့ရဲ့ငြိမ်းအေးတဲ့သဘောကလည်းပဲအမြဲတမ်းဒီတိုင်းလေးပဲဘယ်တော့မှမပြောင်းလဲဘူးဘုရားရှင်ကိုယ်တော်မြတ်ကြီးတွေလောကထဲမှာပွင့်ပွင့်မပွင့်ပွင့်နိဗ္ဗာန်ရဲ့ငြိမ်းအေးတဲ့သဘောကရှိနေတာပဲမြတ်စွာဘုရားရှင်တို့ပွင့်လာလို့လားဒီငြိမ်းအေးတဲ့သဘောကိုဖော်ထုတ်နိုင်လို့သိတာမဖော်ထုတ်နိုင်တော့မသိဘူးပေါ့ဟုတ်တယ်မလားနျူကလ িয়ার တတ္တရာဒီလောကကြီးထဲမှာရှိပြီးသားတွေကိုအိုင်စတိုင်းတို့သိပ္ပံပညာရှင်တွေပေါ်လာမှာဖော်ထုတ်နိုင်လို့ဒါတွေကဒီလိုအသုံးပြုလို့ရတယ်ဆိုတာသိတာဟုတ်ဟုတ်တယ်မလားရှိတော့မဖော်ထုတ်နိုင်တော့ဒီတိုင်းတိုင်းပဲနေလာတာနော်မရှိလို့လားဆိုတော့မဟုတ်ဘူးလောကထဲမှာတော့ရှိတယ်သိနိုင်တဲ့ဉာဏ်အစွမ်းရှိတဲ့လူတွေပေါ်လာမှာဒါတွေကိုဖော်ထုတ်ပြီးတော့ခံစားနိုင်တာခံစား권ရတာမှန်လားအဲ့တော့စရာဥဆိုတာယုတ်ဒီနံတွေကိုပြောပါတယ်တဲ့ကညာပြူဆိုတာပါလေလောကုတ္တရာတရားကိုပါစရာဥနဲ့ကညာပြူကလုံးဝဆန့်ကျင်ပဲเนาะစရာဥဆိုတာလူချင်းစရာဘာတစ်ခုမှမကောင်းဘူးဥလာပြီဆိုမှတော့ဘယ်ကောင်းတော့မလဲကညာပြူဆိုတာလူတိုင်းလူချင်းနဲ့အရာပဲဟုတ်တယ်မလားအပြူလေးတွေအပြူဘောကအလွန်မနန်ချောမောလာပါတော့မြင်းသူတိုင်းငေးရယောက်ျားတိုင်းကလူချင်းကြတယ်မလားဘာဖြစ်လို့လဲပြိုးနေလို့ပြိုးနေလို့သူတို့တဖြည်းဖြည်းနဲ့ဥသွားပြီအဖွားကြီးတွေဖြစ်သွားပြီဆိုတော့သူတို့ဘယ်သူငေးသေးလဲဘယ်သူမှမငေးတော့ဘယ်သူမှလည်းမလူချင်းတော့အလကားပေးတော်မယူတော့အဖွားကြီးတွေဖြစ်သွားပြီဆိုတော့နော်ဟုတ်တယ်မလားအဲ့ဒါမို့ဇရာဦးနဲ့ကညာပြူကလုံးဝဆန့်ကျင်ဘက်တွေနော်ဇရာဦးဆိုတာယုံနဲ့နံကညာပြူဆိုတာလောကုတ္တရာတရားကိုပါအဲ့တော့ကညာပြူနဲ့တူတဲ့လောကုတ္တရာတရား၉ပါးကလူချင်းစရာမကောင်းဘူးလား။ဘာဖြစ်လို့ကောင်းတာလဲ။ဟုတ်တယ်။ထာဝရပြူနေလို့ထာဝရအပြူလေးနဲ့တူလို့ပေါ့။ဟုတ်တယ်မလား။ထာဝရပြူနေတော့လူချင်းစရာကောင်းတာပေါ့။နော်။လူချင်းစရာကောင်းတဲ့အရာရဖို့ရာအတွက်ဒီကနေ့ယောဂီတော်စင်တွေဘာလုပ်နေကြတရားလို့ဒီအားထုတ်နေကြတယ်ဇရာဥဘောကနေလွတ်ပြီးတော့ကညာပြုဘောကရောက်အောင်မလွတ်ကြတာလဲတရားအားထုတ်ကြတယ်လို့ဒီလိုနားလည်ရတယ်နော်မိမိတို့တရားလို့အားထုတ်နေခြင်းသည်ဥဘို့အတွက်မဟုတ်ဘူးသာဝရပြုတဲ့မလေးပါဖူလေးပါနိဗ္ဗာန်တရားတွေရဖို့လို့ဒီလိုနားလည်ရမယ်နော်နားလည်ပြီးတော့အားထုတ်ရတယ်ဥတတ်တဲ့ဒီခန္ဓာကိုယ်ကြီးတွေစိတ်တွေပိုင်ဆိုင်သားတော်လည်းပဲအဲကညာပြုလေးလို့သာဝရပြုခြင်းသဘောကြီးတဲ့မ
Mandia Bodia Neban the Adia Lave, Yahulu the Dibba and Jimman, you go Jinja Bamajuza Ato in Yana and De Lutilu Nalejame, no? Yazavia, Adi the body Nale on the Kodala Vinigo, and the Aji Miazidi Tajida. See then, D. We Raza that are to say that, Totari and Bizan Ube D. That then Zadam or Nazan Ube D. Tando Hawi, that be with Andi. Dagado Yemi Eshin, Biemini. တခါကြီးအဖိုးရဲ့ယထာအဖေးရဲ့ယထာတွေကတနေ့တခြားဥဥဥဥပြီးတော့သွားတယ်လို့ပဲတဲ့တခါကြီးတို့ငါဖျားရှင်ကိုတော်မြတ်ကြီးတို့ရထားတယ်ဟောဒီခန္ဓာကိုယ်နဲ့စိတ်ကလည်းပဲတနေ့တခြားဥဥပြီးတော့ပဲသွားပါတယ်တဲ့။ဥကျင်တရားတို့ဘယ်သူမှမလွန်ဆန်နိုင်ဘူး။ဒါပေမဲ့လောကကြီးထဲမှာမအူတဲ့သူတော်ကောင်းတို့ရဲ့လောကုတ္တရာတရားကိုပါတော့ဘယ်တော့မှမအူပါဘူးတဲ့။ထားတော်ကနှုတ်ပြပြီးတော့နေပါတယ
မြတ်ကြီးတွေကသူတော်ကောင်းတွေကိုသာလင်သိစေတော်မူကြပါလေတဲ့မြတ်စွာဘုရားကတရားတော်တွေဟောတဲ့အခါမှာသူတော်ကောင်းတွေပညာရှိသူတော်ကောင်းတွေကိုပဲရွေးပြီးတော့ဟောတယ်ဟုတ်လားပညာမရှိဘူးသူတော်မကောင်းဘူးဆိုရင်သွားဟောမြတ်စွာဘုရားမဟုတ်မရှိမှာပေါ့ဟုတ်လားဒါမို့အတင်းတကားတော့အရှင်မင်းကြီးကိုလည်းပဲပညာရှိသူတော်ကောင်းကြီးမို့ငါပြရှင်ကိုယ်တော်မြတ်ကြီးကလာပြီးတော့သာဝရနုပြတဲ့လောကုတ္တရာတရား၉ပါးရှိတယ်ဆိုတဲ့အကြောင်းလာပြီးတော့ဟောပေးနေရတယ်။ဒီလောကုတ္တရာတရား၉ပါးကိုလိုချင်ရင်တတိပဌံအကျင့်မှန်တွေကိုတကားတော့ရှင်မင်းကြီးကျင့်ကြံပွားများကြိုးစားအားထုတ်ရမယ်။အားထုတ်မယ်ဆိုလို့ချင်းတော့မန္တိကာမိဘုရားကြီးတို့လိုအိုရာနေတည်တဲ့ဘဝတွေတကားတော့ရှင်မင်းကြီးမရောက်နိုင်တော့ဘူး။ငါပြရှင်ကိုယ်တော်မြတ်ကြီးတို့လိုသာဝရနုပြတဲ့အတရားဖို့တရားနိဗ္ဗာန်တရားတွေကို၉ပါးညာနဲ့ကိုယ်တိုင်မျက်မှောက်ပြုနိုင်ပါလိမ့်မယ်လို့မြတ်စွာဘုရားဟောလိုက်မှကောသလမင်းကြီးတက်တာရရသွားတယ်တဲ့။အော်ဦးရာလေးနာရာလေးတိတာလေးကငါမိဖုရားကြီးပဲကြုံရတယ်လို့ထင်နေတာတေကရန်တော့မဟုတ်ဘူးတဲ့။လောကရထာတဘာဝတရားတွေဟုတ်တာပဲငါဖိုးရဲ့ယထာငါအဖေယထာနဲ့စာသူကပူပြီးတော့ဦးသွားပြီ။ငါအဖေယထာလည်းပဲငါယထာနဲ့စာပူပြီးတော့ဦးသွားပြီ။အဲ့တော့တက်မဲ့တွေတောင်ဦးသေးတာငါတို့တက်ရှိတွေကဘာလို့မဟုတ်ပါမလဲ။ဘာလို့မနာမလဲ။ဘာလို့မသိရမလဲ။ဦးချင်းနာချင်းတေချင်းတရားတွေကဒါလောကရဲ့တဘာဝဓမ္မတာတရားတွေပဲအဲ့တော့ဥချင်းတရားနာချင်းတရားသိချင်းတရားတွေကလွတ်မြောက်တဲ့သာဝရနုပြူတဲ့လောကုတ္တရာတရားတွေရအောင်ငါတို့ကြိုးစားအထောက်ဖို့လိုတယ်လို့အတ္တိတရားတွေရသွားပါတယ်တဲ့ဒါပေမဲ့သူကဖရာအလောင်းကြီးဆိုတော့သောတာပန်သကတာကနာဂံယန္နာဖြစ်ဖို့တော့အမထုတ်နော်ဖြစ်လို့လည်းမရဘူးအရိယာဖြစ်သွားရင်ဖရာလောင်းဖရာမဖြစ်တော့ဘူးဟုတ်တယ်မလားအဲ့တော့အဲ့ဒီတရားတော်ရဲ့အဆုံးမှာကောသလမင်းကြီးတော်ရပန်တီးသွားတယ်လို့မပါဘူးမှန်လားအဲ့တော့ယောဂီတော်တင်နေလည်းပဲဇရာဦးနဲ့ကညာပြူတရားဆိုတာနားလည်ကြပြီနော်ဇရာဦးတရားကဘာလဲလဲယုံနဲ့နန်းနဲ့ကညာပြူတရားကလောကုတ္တရာတရားတို့တွေလည်းပဲဇရာဦးတရားတွေရထားတော့လည်းပဲကညာပြူနဲ့တူတဲ့သာဝရနုပြူလန်းဆန်းနဲ့လောကုတ္တရာတရားတွေကိုဒီကနေ့ရဖို့ရအတွက်သတိပဋ္ဌာန်အကျင့်မှန်တွေကိုကျင့်ကြံပွားများကြိုးစားအထောက်နေကြတာပဲတို့အလွန်မတန်ဝမ်းသာစရာကောင်းတာပဲလို့ဒီလိုနားလည်ယုံကြည်သဘောပေါက်ပြီးတော့သာဝရနုပြူတဲ့ကညာပြူနဲ့တူတဲ့လောကုတ္တရာတရားဖြစ်တဲ့မတရားဖို့တရားနိဗ္ဗာန်တရားတွေကိုကိုယ်စီကိုယ်ငါရရှိခံစားဆန်းစားနိုင်ကြတဲ့ယောဂီတတော်စင်များဖြစ်နိုင်ကြပါစေသာဓုသာ